စစ်အာဏာသိမ်းပြီးတဲ့နောက်၃နှစ်ကျော်ကာလအတွင်း KNBA အခြေအနေတွေကိုဖော်ပြမဲ့ Loss and Hope ရုပ်ရှင်ဆက်ကမိတ်ဆက်ပွဲကိုဇွန်လ၄ရက်နေ့ကထိုင်းနိုင်ငံချင်းမိုင်မြို့တနင်္လာမှာပြုလုပ်ခဲ့ပါတယ်။ဒီအကြောင်းကိုကိုပီတာကတင်ဆက်ပေးထားပါတယ်။တရုတ်ရှင်ဇာကာဟာဂရီနီပီမာရှိတဲ့လက်နက်ကင်တော်လန်ရေးလုံနေတဲ့မြေပြင်ကတော်လန်ရေးရဲဘော်တွေရဲ့အခြေအနေတွေနဲ့စစ်ကောင်စီရဲ့ဂရီနီပီတူလူထုတွေပေါ်ကျူးလွန်တဲ့ရဇဝမှုတွေကိုမိမောင်းထိုးပြချင်တာကြောင့်ရိုက်ကူးဖြစ်ခဲ့တာလို့ဒရိုက်တာကပြောပါတယ်။ရဲဘော်တွေကဒီတော်နေပြည်ပြီးတော့ဒီစစ်ရေးတွေးကြုံရရောပြီးတော့ဒီစစ်မြေပြင်မှာရဲဘော်တရားရဲ့ခံစားချက်ဒီနာကြီးမှုတွေကစပေါ်တော့ဆိုသူရခက်ခဲရပါတွေရှိမလဲစစ်မြေပြင်မှာအဲ့ဒါတွေကိုကျွန်တော်ကလက်တွေ့ချပြပေးချင်တာပေါ့နော်ပြီးနောက်တစ်ခုကကျတော့ဒီစစ်ဆောင်ပြည်သူတွေရခက်ခဲပေါ့နော်ပြီးဒီနောက်တစ်ခု highlight ကျွန်တော်မိမောင်းထိုးပြတာကတော့ဒီစစ်ကောင်စီရဲ့ရစက်ရုံမှမှုရမတရားအကြံဖက်မှုတွေကစကျွန်တော်ကချပြပေးထားတာပေါ့နော် Greeny P မှာစစ်ကောင်စီကိုလက်နဲ့ကင်တော်လန်နေကြတဲ့သူတွေထဲမှာလူငယ်တွေအများဆုံးပါဝင်တာဖြစ်ပါတယ်နော်လာမယ့်အနာဂတ်မျိုးဆက်တွေကိုအာနာရှင်စနစ်အောက်ကနေလွတ်မြောက်သွားအောင်လူငယ်တွေကသူတို့ရဲ့ဘဝတွေကိုပေးဆက်ပြီးတိုက်ပွဲဝင်နေကြတာကိုလည်းသိစေချင်တယ်လို့ဒီရုပ်ရှင်ဇက်ကာရဲ့တရုတ်ဆောင်တွေကပြောပါရယ်ဒီရုပ်ရှင်ပြတွေ့လိုက်တိုင်းကိုရဲ့ချက်ဆောင်သွားတဲ့ဘော်တွေကိုတတိယစီတယ်အနာခေါ်ဒီကဆောက်ကိုကျွန်တော်နောက်ပွင့်လာမယ့်ကျွန်တော်ရဲ့လူငယ်အစ်စ်ပေါက်လာမယ့်လူငယ်လေးတွေပေါ့နော်ကျွန်တော်ရဲ့မျိုးဆက်တွေအတွက်ကိုကျွန်တော်ကဒီဟာရုပ်ဆက်ပြီးတော့မခံစားခိုင်းစစ်ချင်တော့ဆရာကျွန်တော်တို့လည်းပဲအဆုံးတက်ပြရစီတော့ဗောနော်ဒီလောက်ရဲ့ပင်ပန်းတန်ကကျွန်တော်တို့လည်းပဲဆုံးတက်ပြီးတော့နောက်ပြလာမဲ့ပန်းလေးတွေကအေးအေးချစ်ချင်လေးနဲ့ပွင့်ခိုင်းစစ်ချင်လို့ပါဆရာဟုတ်အဓိကတော်လန်ရေလောက်တယ်ဆိုတာကကိုနိုင်တဲ့ဖက်ပြီးတော့မှကန်သားမျိုးစုံအနေတော်လန်ရတာဖြစ်တယ်အခုလိုမျိုးဒီလိုမျိုးရုပ်ရှင်ပြတ်တာပြီးတော့မှကျွန်တော်တို့ဒီအမှုပညာနဲ့တော်လန်တယ်ဗောနော်အဲ့ဒါကလည်းစစ်ကောက်စီကိုထုံနေနိုင်မဲ့ထုံနေကြည့်တစ်ခုပဲဗောနော်လည်းနဲ့ကိုင်မတော်လာရေလောက်တာမဟုတ်ဘူးပေါ့နော်ကျွန်တော်တို့အချက်ခုနလာလောက်ယူမှာဒီဇက်ကဟာဂရီနီလူငယ်တွေရဲ့စူးစမ်းမှုရလတ်တစ်ခုဖြစ်တယ်လို့ဒီဇလန်းကိုကြည့်ချင်းအဖြစ်စစ်အာဏာရှင်ကိုဘာကြောက်ဆက်ပြီးတော်လန်ကြရမလဲဆိုတာသတိပေးနေတဲ့ရုပ်ရှင်ဇက်ကဖြစ်တယ်လို့လာရောက်ကြည့်ရှုသူတွေကပြောပါတယ်ဘာလို့တို့ရဲ့တင်ဆက်မှုအားအရန်ကောင်းတယ်တကယ်ဖြစ်ဖြစ်နေတဲ့အရာကိုတကယ်လက်တွေ့ပုံစံတို့ရဲ့နှလုံးသားတွေရလာတဲ့ character တွေ dialogue တွေသူတို့ချပြရတဲ့အရာတွေကကျွန်တော်တို့အတွက်တစ်ခါကျရင်ဆောင်းကျန်းတယ်ပေါ့နော်သူတို့ရဲ့လှုပ်ဆောင်မှုကကျွန်တော်တို့ကတော့ the best ပါပဲကျွန်တော်တို့ granny နေနေရနေဒီလိုမျိုးလူရှင်ထွက်လာတဲ့အရာကိုကျွန်တော်တို့ပို့ပြီးတော့ support လည်းပေးတယ်လို့ကျွန်တော်တို့ကတော့အရင်ပြောပြအောင်လားအရင်သဘောကျတယ်ဆိုကျွန်တော်တို့အတွက်အဲ့ဒါတွေကကျွန်တော် remind ပြန်လုပ်မယ်ရုပ်ရှင်တွေဒီရုပ်ရှင်တွေ visa land တစ်ခုကကျွန်တော်တို့ဘဝမှာဘယ်တော့မှသိမသွားမဲ့ဇက်လန်တစ်ခုဖြစ်တယ်လို့ဘယ်တော့မှယူမသွားမဲ့ဇက်လန်တစ်ခုလို့ကျွန်တော်တို့ပြန်ပုံမှန်လိမ့်မယ်ပေါ့လက်ရှိမှာတော့မလေးရှားနဲ့ဂျပန်မှာဒီရုပ်ရှင်ဇက်ကားကိုပြသပြီးသွားပြီးဖြစ်ပါတယ်ထိုင်းနိုင်ငံချင်းမိုင်မှာလည်းဇွန်လ9ရက်နေ့ကပြသပြီးသွားပြီးဖြစ်ပါတယ်ဒီရုပ်ရှင်ဇက်ကားကြောင့် Greenpeace ရဲ့အခြေအနေမှန်ကိုနိုင်ငံတကာကိုချပြခွင့်ရတာဖြစ်တယ်လို့ဆိုပါတယ်ဒီရုပ်ရှင်ဇက်ကားကိုကြည့်ပြီး Greenpeace ကိုပို့ပြီးကူညီပံ့ပိုးပေးကြဖို့လာရောက်ကြည့်ရှုကြတဲ့သူတွေကပြောဆိုတာတွေရှိတယ်လို့ဒရိုက်တာဂျူမီယာကပြောပါတယ်